မင်္ဂလာပါဂမ်းမြပညာရှင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတခါဓမ္မမိတ်ဆွေတွေကိုပြောပြပေးသွားမယ့်အကြောင်းအရာလေးကတော့နမောငါးချက်ဂါလာတော်နဲ့ပရိစိန်ကြီးအကြောင်းပဲဖြစ်ပါတယ်ကျမတို့ရဲ့ဂမ်းမြပညာရှင် channel လေးကနေဂမ်းမြပညာတွေလောကီအစဉ်ရင်နဲ့ကျင့်စဉ်တွေပါဝင်မော်စင်ပညာရက်တွေနဲ့ကိုရီးဖြစ်ရဲ့စံနေအကြောင်းကိုအစဉ်အမြဲတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့် channel လေးကိုကြိုက်နေတတ်တဲ့ဆိုရင် like နဲ့ subscribe ပြုလုပ်ပေးခဲ့ပြီးဗီဒီယိုအစ်စ်တင်တိုင်းတိအောင်ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပြီးထားခဲ့ကြပါအောင်ရှင်။ဒါဆိုရင်အစီအစဉ်လေးကိုအခုပဲစလိုက်ကြရအောင်။နမောငါးချက်စီးပွားတက်ခါရာကိုနမောငါးပိုင်းနတ်တွေဝိုင်းခါရာလို့လည်းလူသိများကြပါရဲ့။ဒီနမောငါးချက်ခါရတော်ဟာနမောတတဖရာရှိခိုးကိုပြန်လဲခွဲချမ်းစိတ်ဖြာပြီးပွားများအားထုတ်ရတဲ့ခါရတစ်ခုလည်းဖြစ်ပါတယ်ဒီခါရကိုပရိစိတ်ပြီးပွားများအားထုတ်လူတိုင်းကမြတ်ဗုဒ္ဓရဲ့ဂုဏ်ကျေးဇူးတော်ကြောင့်လူမှုရေးစီးပွားရေးနဲ့ကျန်းမာရေးတွေမှာတိတိတတ်တာထင်ထင်ရှားရှားအကျိုးပေးလာမှာဖြစ်ပါတယ်ဒါအပြင်နမောငါးချက်စီးပွားတက်ခါရဟာရွတ်ပတ်ရတာလွယ်ကူပြီးစီးပွားတက်ခါအကျိုးပေးမြင်လာကြောင့်ရွတ်ပတ်ပူဇော်တဲ့သူတွေအလွန်များပြားလာပါတယ်။နမောငါးချက်စီးပွားတက်ခါတာနမောတတနမောတတဘဂဝတောနမောတတအရဟတောနမောတတသမာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမာသမ္ဗုဒ္ဓတဒါကတော့ခொနည်းသားသမီးတွေအတွက်အလွန်အကျိုးထူးစေတဲ့နမောငါးချက်ခါတာတော့ပဲဖြစ်ပါတယ်။ဒီခါတာရဲ့အနက်အဓိပ္ပာယ်ကတော့တတထိုမြတ်စွာဘုရားကိုနမောရှိခိုးပါ၏အရှင်ဘုရားဘဂဝတော်ဖုံးတော်၆ပါးနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုနမောရှိခိုးပါ၏အရှင်ဘုရားအရဟတော်ပူဇော်သူကိုခံယူတော်မူထိုက်သောမြတ်စွာဘုရားခိလေသာကင်းစင်တော်မူသောမြတ်စွာဘုရားစိတ်ွယ်ရာအရရ၌ပင်မကောင်းမှုကိုပြုတော်မမူသောမြတ်စွာဘုရားနမောရှိခိုးပါ၏အရှင်ဘုရားသမာတာမုတ်တော်သိစရာအားလုံးတို့ကိုအမြဲတမ်းကိုပိုင်ဉာဏ်နဲ့သိတော်မူသောမြတ်စွာဘုရားကိုနမောရှိခိုးပါ၏အရှင်ဘုရားလို့အနက်အဓိပ္ပာယ်ရပါတယ်။နမောငါးချက်ခါရာမြတ်စွာဘုရားရဲ့ဘဂဝါဂုံတော်အရဟံဂုံတော်သမာတာမုတ်တော်ဂုံတော်စတဲ့ဂုံတော်ကြီး၃ပါးကိုကြီးမြောက်ပြီးဘုရားကိုရှိခိုးကြတဲ့စာပိုက်လည်းဖြစ်ပါတယ်။ဒီခါရာကိုပရိစိတ်ပြီးအဋ္ဌဒံဝင်လူသူတွေကတော့ကိုလတ်တန့်စင်ပြီးမြတ်စွာဘုရားရှင်ကိုပန်းရီချမ်းစင်မီများကတ်လူပူဇော်ပေးပြီးငါးပါးသီလခံယူတိဆောက်ပေးပါပြီးရင်တော့ဗရိမစိတ်ခင်မှာတရဏဂုံကိုဥစွာရွတ်ဆိုပေးရမှာဖြစ်ပါတယ်ဒါကြောင့်ဗရိမစိတ်ခင်မှာဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိကိုရွတ်ဖတ်ပေးပါပြီးရင်တော့ဂါရာအစဆုံးဗရိတလုံးချပြီးတရက်ကိုဗရိ၉ဘတ်နဲ့၉ရက်တိတိအဋိဌံပြုပြီးဗရိစိတ်ရမှာဖြစ်ပါတယ်ဒီနေရာမှာမိမိအစဉ်ပြေသလိုအဋိဌံရက်ကို9ရက်18ရက်29ရက်စသဖြင့်စိတ်ပေးနိုင်ပါရဲ့နမောငါးချက်ခါရာကိုပရိစိတ်တာဒါမှမဟုတ်အစဉ်မြဲရွတ်ပတ်ပူဇော်မယ်ဆိုရင်လက်လာပါပေါ်များပြီးဝင်ငွေတိုးခြင်းအယောင်းဝယ်ကောင်းခြင်းစိတ်နှလုံးချမ်းမြေ့ခြင်းဖုန်ကြီးခြင်းအကြံဉာဏ်ကောင်းရာခြင်းစတဲ့အကျိုးကျေးဇူးတွေကိုရရှိစေမှာဖြစ်ပါရဲ့ဟုတ်ကဲ့ channel လေးကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်